ဒီပိုင်းမှာတော့ကြမ်းချွေဆန်းတဲ့ရေစစုတို့ဟာဝကြီးကိုခေါ်တော့တဲ့လူအကြီးရဲ့နောက်ကိုလိုက်သွားရင်းနဲ့ထိုလူစုတွေဟာအုပ်စုကိုခွဲထွက်သွားကြတော့သူတို့ဟာဘယ်ဘက်ကိုလိုက်ရမှန်းမသိတော့ဘဲနဲ့ဝကြီးကိုမျက်ခြေပြတ်သွားခဲ့ပါတယ်။တာလီအတွက်စိုးရင်ပေမဲ့လည်းဘလို့မှကဲလို့မဖြစ်နိုင်တဲ့အခါကြမ်းချွေဆန်းကရန်သူတွေကဝကြီးကိုအကိုကြီးဗမာရှိတယ်ဆိုတာကိုမေးဖို့ခေါ်သွားတာတေးကြတယ်လို့ပြောတော့ရေစစုကလည်းဝကြီးကကြောက်ပြီးတော့အကိုကြီးရှိတဲ့နေရာကိုပြောလိုက်ရင်ဘလို့လုံးမလဲဆိုပြီးပြောတော့ကြမ်းချွေဆန်းကဝကြီးကငါတို့ရဲ့တာလီပဲသူကတိတက်တယ်အကိုကြီးရှိတဲ့နေရာကိုပြောမှမဟုတ်ပါဘူးလို့ရင်းစစ်စုကိုစိတ်မပူဖို့ပြောလိုက်ပါတယ်။ရင်းစစ်စုကတော့သူ့ရဲ့သားလေးကိုရိုင်းနဲ့နှိပ်ဆက်ပြီးတော့မိမကိုတွေးပို့ပြီးတော့စိုးရိမ်နေပါတော့ရင်ဝူကြည့်ကိုချိန်ဝင်တို့ကဖမ်းခေါ်သွားတာဖြစ်ပြီးတော့ဖမ်းချုပ်ထားကမွေးစားဖေးရဲ့ရှိတဲ့နေရာကိုမေးကြပါတယ်။ဒါပေမဲ့ဝူကြည့်ကတော့တက်ချင်တက်လိုက်လုံးဝမပြောဘူးဆိုပြီးတော့ခေါင်းမာတော့ချိန်ဝင်ကဝူကြည့်ကိုနှိပ်ဆက်တဲ့အနေနဲ့တူလာအောက်ကလူကိုတိုးတက်ပြီးတော့ခေါ်ကတိုင်းအတက်ပညာတစ်ခုနဲ့ဒဏ်ရာရအောင်လို့လှောက်ခိုင်းလိုက်ပါတယ်။ဒါလို့နဲ့သူတို့နှစ်ယောက်ဟာကိုကြီးရီနဲ့အတူကိုဝူတန်တောင်ပေါ်ကိုဆရာကိုကာတဝါပြုဖို့လာခဲ့ကြပါတယ်။ဝူတန်ဆရာတော်ဟာတကားပိတ်တိုင်းကိုကျင့်နေလို့သူတို့လာတာကိုမသိပေမဲ့လည်းကြမ်းချွေဆန်းကတော့အပြင်ကနေပဲရှ िख ိုးကာတဝါပြုလိုက်ပါတယ်။ပြီးတော့အကိုကြီးတယောက်ချင်းစီနဲ့မိတ်ဆက်ပေးပြီးတော့ဒုက္ခိတာဖြစ်နေတဲ့အကိုတုံးကထန်းစင်နဲ့ရောက်လာတော့ကျန်းချွေဆန်ကသူ့အကိုအသက်ရှင်လျက်မြင်ရတော့အယံဝမ်းသာသွားတာပေါ့ပြီးတော့ရင်းစုစုကိုခေါ်ပြီးတော့မိတ်ဆက်ပေးတဲ့အခါရင်းစုစုကအကိုတုံးကိုဒုက္ခရောက်အောင်လို့လှုပ်ထားမိလို့မျက်နှာမပြရဲပဲကြောက်နေခဲ့ပါတယ်ဒါပေမဲ့လည်းအကိုတုံးကစိုးအတင်းခေါ်တော့မျက်နှာချင်းဆိုင်တွေ့ပြီးတော့ရင်းစုစုကသူ့ကိုတိုက်ခိုက်ခဲ့တဲ့သူဆိုတာကိုမှတ်မိသွားခဲ့ပါတယ်ဒီတော့အကိုတုံးကလည်းချက်ချင်းပဲအခန်းပြန်မယ်လိုက်ပို့ပေးလို့ပြောကဒေါသတကြီးနဲ့ပြန်သွားခဲ့ပါတယ်အကိုကြီးကလည်းကျန်းချွေဆန်ကိုညီလေးငါဘာမှစိတ်ထဲမထားနဲ့နော်သူအခုတလောတလောပဲဖြစ်တတ်တယ်လို့ပြောကအကိုသုံးနောက်ကိုလိုက်သွားပါရင်အကိုကြီးကညီလေးသုံးအခုဆိုရင်ညီလေးငါနဲ့မတွေ့တာဆယ်နှစ်ကိုရှိပြီကံကောင်းလို့ငါတို့တွေပြန်တွေ့ကြရတာဒါကိုဘာလို့အခုလိုဆက်ဆန်တာလဲမင်းလုံနေလို့ပြောတော့သူကအကိုကြီးကျွန်တော်ကညီလေးငါကိုဘာလို့စိတ်ဆိုးရမှာလဲကျွန်တော်စိတ်ဆိုးတာကရင်းစုစုကိုပါကျွန်တော်ငကနိုင်သားကိုယူပြီးတော့ပြန်လာတော့ကလမ်းမှာရင်းစုစုကအစိတ်များကိုတုံးပြီးတော့ငကနိုင်သားကိုယူသွားခဲ့တာပြီးတော့ကျွန်တော်ရဲ့တမိသားစုလုံးကိုလည်းအဲ့ဒီအစိတ်များနဲ့တည်ဆုံးခဲ့ရတယ်ကျွန်တော်ဟာဆယ်နှစ်လုံးလုံးအခုလိုမျိုးပဲဒုက္ခိတဘဝနဲ့ဖြတ်တန်းလာရတာသူကြောင့်ပဲကျွန်တော်တို့ကိုဘလို့လို့စိတ်မနာပဲနေလို့ရမှလဲလို့ပြောတော့အကိုကြီးကလုံးဝကိုနားလည်သွားခဲ့ရပါတယ်။အကိုတုံးဟာဒီကြောင်းတွေကိုညီလေးငါးကိုတော့မပြောပြပါနဲ့။သူတို့ဇနီးမောင်နဲ့တန်ရောစင်ပြတ်မှဆိုးလို့လို့ပြောပြီးတော့မပြောဘူးအကိုကြီးကမှလိုက်ပါရင်ဒါပေမဲ့လည်းအကိုတုံးစီကိုလာတွေ့တဲ့ကြမ်းချွေဆန်ကဒီစကားတွေအလုံးကိုအခန်းပြင်ကနေကြားခဲ့ပါရင်အကိုကြီးကညီလေးတုံးကိုအခန်းပြင်မှာတွေ့လိုက်ရတဲ့အခါညီလေးတုံးအကိုတို့ဟာငငယ်ကလေးကအတူကြီးပြင်းလာပြီးတော့အယံချစ်ခဲ့ကြတာ။ညီကိုရင်ထက်တောင်မှပို့ပြီးတော့မြေတားကြည့်ခဲ့ကြတယ်။ဒါကြောင့်နောက်ပိုင်းမှာဘလို့အချင်းတွေပဲကြုံလာကြုံလာငါတို့ညီကိုတန်ရောစင်တွေကိုထားရတံပိုးထားပေးပါလို့တောင်းဆိုလိုက်တော့ကျန်းချွေဆန်ဟာဟုတ်ကဲ့ကိုတကယ်ပဲစွတ်စွတ်ဟာအကိုတုံးကိုတခုခုလောက်တာမှန်ခဲ့ရင်ကျွန်တော်အကိုတုံးအတွက်ပြန်ပြီးတော့ပေးဆက်မှာပါဆိုပြီးတော့ပြောလိုက်ပါရင်ဒီချိန်ဝူတန်ခိုင်းသားတယောက်ရောက်လာပြီးတော့ခွန်လွန်ခိုင်းကျုံနဲ့ဆရာထန်ချေဟာဆရာပူပူမွေးနေစုတောင်းပေးဖို့ဝူတန်တောင်ပေါ်ကိုရောက်နေပါတယ်လို့ဆိုပြီးတော့လာပြောတော့အကိုကြီးကလည်းဆရာရဲ့မွေးနေ့ကနှစ်ရက်သားလိုတော့တာကိုဘာလို့စောလာတာလဲဆိုပြီးတော့အံ့အားသင့်နေခဲ့ရပါရင်အကိုကြီးဟာဧတရီကိုသွားတွေ့ပြီးတော့ဟော်ကိုင်းကျုံမွေးနေ့ကမရောက်သေးတာကိုနှစ်ရက်စောလာတာပါလားဆိုပြီးတော့ပြောတော့ဟော်ထိုက်ကျုံကမဟုတ်လဲလာရမှာပဲလေ။ဒါကြောင့်စောလာခဲ့တာပေါ့ဆိုပြီးတော့ကြည်ကောင်းအောင်ဖြေလိုက်ပါရင်တကယ်လို့သူတို့စောလာတာကငကနိုင်သားကြောင့်ဆိုတာကိုအကိုကြီးကတည်နေခဲ့ပါရင်ကျန်းချွေဆန်းဟာရင်းစုစုကိုစုစုအကိုကိုပုတ်ပွင့်လေးလေးပြောပါ။ငကနိုင်သားလူယူခဲ့တုန်းကအကိုတုံးကိုတကယ်ပဲအစိတ်သုံးပြီးတော့တိုက်ခိုက်ခဲ့တာလား။အခုချိန်မှာအကိုအမှန်တရားကိုတီးဖို့လိုတယ်ဆိုပြီးတော့ပြောလိုက်တော့စုစုကကျမအကိုကိုတမင်ဖုံးကွယ်ထားခဲ့တာမဟုတ်ပါဘူး။ကျမရင်းစုစုဖြေရောမယ်ဆက်ဆက်မှာညီကိုတယောက်ကရောက်လာပြီးတော့အကိုကဆရာတကားလာဖွင့်ပြီးလာလာလို့ပြောတော့ကျန်းချွေဆန်ဟာရင်းစုစုပြောတာကိုနားမထောင်တော့ဘဲနဲ့ချက်ချင်းပဲဆရာစီကိုပြေးလိုက်သွားပါရင်ဆရာကထွက်လာတော့အလုံးကဂါရဝပြိုးကျပြီးတော့ဆရာတော်ကငါတကားပိတ်ပြီးတော့နှစ်တွေ့ကြအောင်လေ့ကျင့်ခဲ့တာကထိုက်ကြည့်တန်းကွက်တွေကိုပဲအခုအဲ့ဒီတိုင်းရဲ့အနှစ်သာရတွေကိုငါသိသွားပြီ။ငါတို့ဟူတန်ကိုင်းဟာတိုင်းလောကမှာဂုံတရင်မှွေပြီးရှောင်းလင်းတိုင်းထဲဒီထိုက်ကြည့်တိုင်းဟာလုံးဝမနှိမ့်ကြဘူးလို့ဝမ်းသာအားရပြောလိုက်ပါရင်ဒီချိန်မှာကျန်းချွေဆန်းဟာပြေးလာပြီးတော့ဆရာကိုဒူးထောက်ကကာရဝပြူလိုက်ပါရင်ဆရာကလည်းသူ့တပည့်ပျောက်သွားတာဆယ်နှစ်ကျော်ကြာပြီးတော့အခုမှပြန်တွေ့ရတော့အရန်ကိုဝမ်းသာသွားပါရင်ချွေဆန်းမင်းဆယ်နှစ်လုံးလုံးဘယ်တွေသွားပြီးတော့ဘာလုပ်ခဲ့တာလဲငါမှမင်းကိုစိတ်ပူလိုက်ရတာဆိုပြီးတော့ပြောလိုက်တော့ချွေဆန်းကဆရာတို့ကိုအကြောင်းစုံရှင်းပြလိုက်ပါရင်ပြီးတော့မှမိစားကိုင်းကရင်းစွတ်စွတ်ကိုလက်ထပ်မိလို့ခွင့်လွှတ်ပေးပါလို့တောင်းမတဲ့အခါမှာဆရာတို့ကသဘောထားကြီးစွာနဲ့ပဲမိစားကိုင်းသားပင်မဲ့လဲကောင်းတဲ့လုပ်ရက်လုပ်ရင်လူကောင်းပဲတော်တော်စင်ကိုင်းသားဖြစ်ရင်မကောင်းတာလုပ်ရင်လဲလူဆိုပဲဆရာကရင်းစစုနဲ့လက်ထပ်တာကိုနားလဲပါတယ်လို့ချွေဆန်းကိုပြောလိုက်ပါတယ်။ဒီချိန်မှာရင်းစစုကခန်းထဲကိုဂိုင်းကျုံဟော်ရိုကဝင်ပြီးတော့ရွှေချစ်တင်မင်းပမာလည်းအတင်းမေးကြပါတယ်။ရင်းစစုကမပြောတဲ့အခါမှာရင်းစစုကိုတိုက်ခိုက်ကြပါတယ်။ရင်းစစုကိုဂိုင်းကျုံဟော်ရိုနှစ်ယောက်ကဖမ်းလိုက်ကြပါတယ်။ဒီချိန်မှာဆရာတော်ကျန်းစန်းဖုံရောက်လာပြီးတော့ဂိုင်းကျုံဟော်ကျုပ်ရဲ့မွေးနေ့ကိုစောလာတာဝမ်းသာပေမဲ့လည်းဂိုင်းကျုံဟော်ရဲ့စေတနာစိတ်ကိုမခံစားရပါလားဆိုပြီးတော့မွေးနေ့လာတာဆူတောင်းပေးဖို့တတ်တတ်မဟုတ်ပဲနဲ့တခြားအကြောင်းကြောင့်လာတာကိုသိကြအောင်အရေးမွက်ပြောဆိုလိုက်ပါတယ်။ဒီတော့မှဂိုင်းကျုံဟော်ကရင်းစစုကိုအခုလိုဖမ်းချုပ်ထားတာဟာကျုပ်တို့ခွန်လုံးဂိုင်းနဲ့တိငှက်ဂိုင်းတို့ရဲ့ရန်ညှိုးကြောင့်ဖြစ်လို့ဝူတန်ဂိုင်းကဝင်မပါဖို့ဆရာတော်ကိုပြောလိုက်ပါရင်ဆရာတော်ကတော့ဝင်းစုစုဟာအရင်ကတိငှက်ဂိုင်းကဆိုပေမဲ့လေဝူတန်ဂိုင်းသားကြမ်းချွေဆန်းနဲ့လွန်ခဲ့တဲ့ဆယ်နှစ်ကလေးကယူထားကြတာဖြစ်လို့အခုဆိုရင်
轮叔叔讲，湖南干一单骗那边骗将先别比了。轮叔叔哥龙王们替我这里背来背，干就好干嘞。轮叔叔哥手背来背了，变出大背。轮叔叔讲，这个湖南干一单骗来看背了，接受点将，下肉哥标背了，干着我标给背。下肉干肉困难也对，湖南当下一见你妈妈好不露，谁么刚算的没家给背。湖南下肉那里也变每年不一样嘛，但老哥干就对阿罗，但要家人骗背了，来上背干着我标收账来家背。来要干着我毕业读阿龙库，估计个接受电视个表内节目呗，得查干就个文笔咯。啊，估计那都来了，那个男的讲呗，啊他对起那路文表笔咯，干就好干嘞。虽然每年来了收不没嘞，就读阿龙个，现在读也讲过，选起对面学生不嘛来收了过哟，没不来了白录表咯。来要家里单老个读一下，公龙外套看家玩。以前买少林干肉噶，干就呢，虽然要来笔咯，坚持三个没见那没不困到呢，虽然个来困表来摆。少林干大瑞的嘛，少林碰见要上他的乾坤来摆来摆。少林干就个。江都也讲，龙哥的生意个角度上来看，他龙眉不上一个路瑞哥，阿公龙得开了啦。那的苦瓜真多都要研究些的，角度感觉是阿罗哥哟，得开的选车店面先送个爸妈嘞，他如果表不当出来的，江就啥个，都喊龙眉哥不上十对一个路瑞哥，龙王们得开讲。阿苦嘛，礼拜天打过小打交，得开的第一看过下边哟，上来看过不为面撇交，选车店面先送些人阿哥咯，这边没嘞，你哥见格里的啥差别哟？他套没人讲话，龙王们表难讲表来摆。以前嘛，都拿来个五 G 考来的，平时来考单过加来也咯，七千没别出来比咯，都打过下来摆。每次出家来都打单过加来大招，哪里找那个那比咯别出来了不？特别没来都要打五 G 过，没对开吧不？上林是阿荣阳上他的前官个，监督也讲，打着的老张不随你没输赢，学生得开的路也没法瑞个，打都没瑞着，不老张面不随你家么来大招？过年啥比咯表不不是往路线带来摆？湖南是阿荣个，农民配过都得这么好办呢？第一看过下边比咯安美路表比比。后先生把马戏的塑料盖着，都轻轻插在格里格斯皮大脚，都没表表热过，皮也没变难不露表热，好干净，好太脏干的皮热，西亚热过特别卖过，搞怪皮的西亚手皮的有年刷表手板，前官阿来不比着不会手多行路，学习的没时间你阿哥没表演，五点当过对唱西西亚没手皮的辛苦来板，但老个大瑞阿龙阿来，刚龙偷看皮的数年多啊，先生把马来表现手皮的奥表内加板，提着马五点你过掉个来，看下路阿龙把预约间的九度五点当过拉拉哩。就都啥个来搞的嘞？少林干个嘞？那个奶奶过罗杰奶奶就都是过拉给阿呗。他们家老生可能也，就都那单边伢带开家了，把手表表来着，估计个嘞。今朝人每年回来的，一定呢，就都单边伢们先去买不？特别买少林八家生可拉拉，马路来看别来把没？今朝如可能要呢，少林八家路里带开家把没？哎呦，啥个就都少人，就你林阿个，选起对面先生把马西的手表表表把来没？就都男人哦，湖南张某家那边路里阿龙边家不偏偏表表把手表表着，少林干就个来看来把。第六呢，单边伢边一部少林干股，看他上部表价钱呢，阿股东是个坚决生呢，叔叔呢，估计六个拿给加班，阿估计个阿股东没单那边没，阿股东是啥？阮叔叔个阿股东是个那边咯，单个这个没边咯，阿嘟嘟单边部表边咯，阮叔叔呢，阿股东股比两路对比来摆，阿股东个嘞，阮叔叔个，你要听是个表部困账来边咯，阮叔叔个，那个奶奶路线个，都个，谁都没打开开来拉手边咯，没来摆，阮叔叔个嘞，后头路问看来边咯，第一段边被十八没。阿库罗乌丹干一段，单边伢表表比巴路表了，阿库多个昂乌来摆。阿库今天阿库阿鲁个来看呢，问大概比了，阿库东个那得比摆。他那边阿库东个，阿讲，明路里面伢等有先个，阿们别写节目。特别没，阿先你弟弟第六不完呢，你俩个伢让不路，阿库拿来把瓜路表了，认识熟个，阿别对边来白色把没收比了，阿库得把路坚持三个打比了，坚持三个都没毛个，我们得一边呢打过去个，下罗是个别大摆，下罗，特别马进马大摆。阿库边边路来没伢让不？西亚哥，特别的苦当手机嘛哩，手表表来着，西亚罗家哩，没有难骗的表，表吧，表吧，手表没来摆，见到大乌鸡哈，卢卓瑞来天马盘看他也摆，西亚罗乌鸡哥给别表，都过这边拿来提过，上校背把路当手来表，但老家大瑞哥，阿库路别在那里骗伢啦，见到讲吗？他讲就对边没路，估计学生哥来没下家玩的咯，都过路背来家吧，都啥见到对边没路表表，都过都他那手手也来摆，提罗马被瑞斯苏干来了表，都要加对路哥乌鸡你给玩，乌鸡家哩。都陪地上过米来呀咯，陪路哦靠来摆。下路家的地段过家咯，七千米无几个，路走了太干的比咯，就陪来摆。阮叔叔呢无几对家比咯，阮叔叔我咯无几个啊陪。今朝过路走干个，为啥陪爸妈来没家哩？他们今朝没表给不留表了，阮叔叔个，我打道理。啊，过几天嘛，新来的留言工人过没查吧？打几两言，都过来啥去吧？没陪地呀啦，都陪阿陪路地个呀啦，没路。地阿么见，路么陪陪呢？来啥去陪把手比咯，都打过马来摆。无几个咯，啊陪过外边路去呢？啊陪过靠背吧。靠背把手比着，昂我你开了不？阮叔叔讲，妈呀，都来比着，但没配地多嘞，地路这个，阿明呢打过三米的油马背，
ဒါကြောင့်အမေမွေးစားဖေရှိတဲ့နေရာကိုပြောပြလိုက်တော့မယ်ဆိုပြီးတော့ပြောကောင်းရှောင်းလင်းစရာတော့ကိုအားလုံးကယုံကြတာမဟုတ်လို့တိစကားကိုရှောင်းလင်းကန်ကျုတ်တယောက်တည်းကိုပဲတော်တော်လေးပြောပြမယ်ဆိုပြီးတော့ပြောကောင်းနာနာကိုကက်ပြီးတော့ဝေဝေဝဝပြောတယ်လို့မျိုးဟန်လို့လိုက်ပါရင်ရှောင်းလင်းကန်ကျုတ်ကလည်းပါစုပါမမကြလိုက်ရပါဘူးဆိုပြီးတော့ကြံနေခဲ့ပါရင်ရင်းစစုကဝူကြီးနာကိုတို့ပြီးတော့အမေသူတ
အမေကဘာလို့တစ္ဆာဖောက်ရမှာလဲဆိုပြီးတော့ကိုကိုကိုတက်တေးလိုက်ပိုင်ပြီးတော့ဟိုကြည့်ကိုတာလှပတဲ့မိန်းမတွေကမာယာများတယ်ပို့ပြီးတော့လှလေပို့ပြီးတော့မာယာများလေပဲဒါတွေကိုတတိထားပါလို့မှားရင်လည်းတေဆုံးသွားပါရင်ဟူကြီးကလည်းသူ့အဖေနဲ့အမေတေတော့ငိုကြွေးနေပါတော့တယ်ဒီတော့မှတိုင်းလောကသားတွေအားလုံးကလည်းကြမ်းချွေဆန်းတဲ့ရုံးစုစုတေသွားတာမို့လို့သူတို့ပြစ်ဖြစ်မှာဆိုရကြောင်းဝူတန်တောင်ပေါ်ကနေပြီးတော့ပြန်ထွက်လာကြပါရင်ဟူကြီးကလည်းငိုရင်းနဲ့ကိုတတိလစ်သွားခဲ့ပါရင်ဆရာတော်ကလည်းဟူကြီးကိုပွေ့ခေါ်ရင်းနဲ့အင်ကြီးကိုချွတ်ပြီးတော့ကုသပေးဖို့ပြင်ဆင်လိုက်ပါရင်ဒါပေမဲ့ဟူကြီးရတဲ့အတွင်းတန်ရာကအရန်ကိုပြင်းထန်တာမို့လို့သူ့အတွင်းအားနဲ့ကုရင်တော်မှာခဏတာပဲအသက်ရှင်နေမှဖြစ်ပြီးတော့သူ့ရဲ့ဆရာတော်ပြန်ရှင်လာတဲ့အခါမှသာနေဆက်ကြတိုင်းအပြေးဝါရပြီးတော့လွှဲပေးမှကင်နိုင်မှဖြစ်တယ်လို့ပြောလိုက်ပါရင်ဟူတန်ညီနောင်တွေအားလုံးကလည်းဟူကြီးအတွက်စိတ်မကောင်းဖြစ်ကဘလို့လို့ရမယ်မသိပဲနဲ့ဒီပိုင်းလေးဟာလည်းဒီမာရင်ပဲပြီးဆုံးသွားခဲ့ရပါရင်အဆုံးထိကြည့်ရှုပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာနောက်တစ်ပိုင်းလေးမှပြန်တွေ့ကြရအောင်